မင်္ဂလာပါရှင်တီဗီရန်ကုန်ထားရဲ့ပြည်တွင်းသတင်းစပုတ်နဲ့တင်ဆက်ပေးပါမယ်ဒီရတော့ခြေခံပောင်းဝင်တံတားလာရောက်သူများနေဆိုတဲ့သတင်းပဲဖြစ်ပါတယ်ဒီရတော့ခြေခံဆောက်လုပ်ထားတဲ့ပောင်းဝင်တံတားကိုလာရောက်သူတွေများလာပြီးလို့သိရပါတယ်အဲ့ဒီတံတားဟာရခိုင်ပြည်နယ်ငပလီကမ်းခြေနယ်လေးမိုင်လောက်ပဲဝေးတယ်ကော့ရက်ွက်ထီးထူထောင်ဖျားအနီးကမြပရမ်းများဥယျာဉ်ထဲမှာရှိတာပါ ပိုလင်းရာဒီရောက်ပြီဖြစ်လို့မိသားစုလိုက်လာရောက်လေပတ်သူတွေပြေးမိတ်ဆွေချင်းချင်းစုပြီးလာရောက်ကြတာရှိတယ်လို့ရိုက်ကူးရေးအဖွဲ့တွေလည်းလာရောက်ကြတယ်လို့သိရပါတယ်ဒီကိုဗစ်ကာလာပေါ့နော်လူတွေကမုန်းကြက်ပြီးတော့ဟိုအိမ်ထဲမှာနေရတာလေများခဲ့ပြီလေအခုချိန်မှာကျောကားတွေလည်းဖြည်းဖြည်းနဲ့တော့လျော့လာပြီဟိုဖိုးဝေးကတော့ပြန်စတယ်ဆိုပေမဲ့အဲကျွန်တော်တို့ဒီအခုလက်ရှိအနေထားကတော့ကျွန်တ
ပါဝင်တရားဥတော်ကျွန်တော်တို့ဟာဒီစင်ကောင်းပေါ့စင်ကောင်းတဲကျူကျော်ဒီကျွန်တော်တို့ရဲ့ဒီဥယျာဉ်ထဲကနေတွားလို့ရှိရင်ဒီတန်ရင်းကြီးတက်တက်လေးနဲ့ကျွန်တော်တို့စင်လေးနဲ့တွားလို့ရှိရင်ရောက်ခဲ့တာပေါ့နော်အဲ့ဒီဟာအဲ့ဒီနေရာလေးကိုကျွန်တော်တို့ကလေးစိတ်ဖြစ်ယူရင်းနဲ့ဒီတက်တာတရားလေးကိုဒီတော်လေးကိုဖြတ်ပြီးတော့ဟိုထိုးထားလိုက်တာပေါ့အဲ့ဒါပုံမှန်လူတွေကဟိုနည်းနည
Layout lepet duri ni ne, anina ma teko nai mu jua, niya pramya uye ayi tagole pun le thare lu tiya bare. Engle bahago, ni malu bahada piana jau, eri sekalu nu ye sa akhiari go, telungji yulai deka, P A O W U N lu pilara jau, ni ma dan tuane bawang lu kau duin sira pide lu, niya pramya uye midazu ocho mu dry daga simbia bare. Pangmu sudah cenderung di salon, wabo, u English ekhya tu kau salon moya, cenderung wabo sabiro di tabawa dia uci kan habis semua, no ni nih di terditiya sini wabo, peramah membiu biro di kau terine u cenderung zaman sura, terdiri u cenderung asyik biro English lu solusi no pleasant, aromatic, adore, wonderful, unforgettable nature. Hello new. Ayah solo cina P A O W U N so biro. Atau tu yang pangu yang ada halir aku cina luar Julai dah. Pangu. Julai dah cima pangu itu pangu so biro tanya kata orang. Ane memilih lesehan so biro. Ini memilih Julai pada. Pangu saya kian dah gani selesai biro. Ye jang lana singgah debut jom kanci di tayar lepas ni mana deh. Adi ma lapar debut jom kanci ma. Tani dori. Ngapain lewe, jengau tu maru ibu mintu ya mama. Lada lama rong, ngapli kanci ibu layak lepas duri ha. Pikir lelata bumiya ni datang, ngapli ibu layak duri ga. Bangun tu dah sihir, niak pernah uingu. Tersatu layak jarak pide lu tiya warisin.